အဲ့ဒီလူကသူ့နဲ့ချိန်တွေ့တဲ့အချိန်မှာကွန်လုံးမသုံးခဲ့ဘူးသူနိုးလာတဲ့အခါနေမကောင်းဖြစ်ပြီးကြောက်လန့်ပြီးထူးဆန်းစွာရောင်ရမ်းနေတယ်ဘာကြောင့်လဲဆိုတာနားလည်ဖို့တညမှာဇလန်းကိုပြန်သွားရမယ်ဂျိတ်ကကြောင်းဝင်းမှာလူတိုင်းသိတဲ့လူစားမျိုးပဲတစ်နှစ်အတွင်းမှာမိန်းကလေးတွေအများကြီးကိုနာကျင်အောင်လုပ်ခဲ့ပြီးတော့ဆန်ဒရာကသူ့ဘေးကနေဖျက်လျှောက်သွားတယ်သူမကတိတ်ဆိတ်ငြိမ်သက်ပြီးတတိထားတတ်ပြီးအထင်ကြီးလွယ်တဲ့ပုံပေါက်တယ်ဂျိတ်ကတခြားပြစ်မှတ်တစ်ခုကိုရှာတွေ့ပြီလို့ထင်တာကြောင့်သူမကိုပါတီပွားအဲ့တခုကိုဖိတ်ခေါ်လိုက်တယ်ဆန်ဒရာကအယမ်းမြန်သဘောတူလိုက်တယ်ဂျိတ်တတိမထားမိတာကသူမနောက်မှာချိတ်ဆွဲထားတဲ့လူပြောက်ပိုစတာပဲအဲ့ဒီညမှာဂျိတ်ကအမဲလိုက်သွားသလိုဝစ်စားစင်ရင်နဲ့ဆန်ဒရာရောက်လာတော့အလုတ်ကိုတန်းသွားတယ်မိနစ်အနည်းငယ်အတွင်းမှာပဲသူမကိုအပေါ်ထပ်တက်ဖို့ပြောလိုက်တယ်ဘာမှမဖြစ်ခင်မှာဆန်ဒရာကအကာအကွယ်ထုတ်လိုက်တယ်ဒါကမဖြစ်မနေလုပ်ရမယ့်အရာမဟုတ်ဘူးလို့သူမကသူ့ကိုပြောလိုက်တယ်ဂျိတ်ကသူ့မရှိမှသဘောတူလိုက်တယ်ဒါပေမဲ့သူမမကြည့်တဲ့အခါအကာအကွယ်ကိုသူမနောက်မှာပစ်ချလိုက်တယ်မနဲ့ရောက်တော့ဆန်ဒရာပျောက်သွားပြီးမှန်ပေါ်မှာဖုန်းနံပါတ်တစ်ခုပဲကျန်တော့တယ်ဂျိတ်ကညကအတိတ်ပဲမရှိသလိုအဝစ်ကိုတုတ်လိုက်တယ်ပြုတ်ချင်လွန်းလို့ရေချိုးခန်းနဲ့ပြေးဝင်သွားတယ်အစပိုင်းမှာတော့သူ့ကိုယ်သူအရက်နာကျနေတယ်လို့ပဲထင်ခဲ့တယ်ဒါပေမဲ့သူ့တငယ်ချင်းကသူ့ပိုက်မှာထူးဆန်းတဲ့အရေးကြီးမှုတွေကိုသတိထားမိတယ်โอเคငါလုပ်เสียရှိလို့နောက်မှတွေ့မယ်ဂျိတ်ဆေးရုံကိုအပြေးသွားလိုက်တယ်ဆရာဝန်ကစစ်ဆေးမှုရလဒ်ကိုဖတ်ပြီးမျက်နှာဖြူဖြော့သွားတယ်အစီရင်ခံစာမှာဂျိတ်ကိုဝင်ရှိနေပြီလို့ရေးထားတယ်ဂျိတ်ကထိတ်လန့်တကြားနဲ့ဆေးပလင်းတပလင်းလုံးမျိုးချလိုက်တယ်ဒါပေမဲ့ဆေးတွေကသူ့ဘိုက်ကိုပိုမြန်ကြီးထွားစေတယ်အခုတော့ဆန်ဒရာကဒီကိစ္စနဲ့ဆက်ဆက်နေတယ်ဆိုတာသူနားလည်ပြီ